ဘာလို့မလဲဈေးဆိုင်မှာနော်ဈေးမှာပဲဈေးဆိုင်မဟုတ်ဘူးအော်ဈေးတဲ့တွေပတိထားလို့ရအောင်နော်ဒီဘက်တယောက်လာမယ်ဟိုဘက်တယောက်ကဝယ်အောင်ဆောင်ပြီးတော့ဒီဘက်တယောက်ကယောက်ျားလေးကပတ်စံရည်လိုယူရတာနော်ဒါဈေးတွေတတိထားလို့ရနော်ဒီလိုလေးဘုဒ္ဓရရတယ်ပေါ့နော်ဈေးတွေတတိထားလို့ရအောင်ပေါ့3ယောက်4ယောက်လာဝယ်ဆိုတတိထားရမယ်နော်အဲ့ဒါပတ်စံရည်ဆိုလို့ဆိုလို့ရှိရင်ဘာမတတ်နိုင်ဘူးကဲတော့ပါပြီအဲ့လိုဆောလို့မရဘူးလေနေတော့လောတော့နေတော့လိုက်ပြီကဲစပင်းနေကိုလုံးပါသွားပြီကဲဒီတရားကောကွဲကုန်ပြီကိုလုံးကွဲပြီကိုလုံးကွဲကောပြီနေတော့တင်းဆောလို့မရဘူးအဲ့လိုသွားလိုက်ပြီပေါ့အချိန်ကုန်သွားလိုက်ပြီပေါ့ရင်ထားတဲ့အချိန်သွားလိုက်ပြီကဲဒီမှာသွားလိုက်ပြီအပေါ်ကပြုတ်ကြတာကဲဒီမှာတလားလှုပ်ထားတာနော်အရှင်ခံပြီးလှုပ်ထားသွားပြီပေါ့ကဲမှုတ်မယ်ကျေးရတော့လိုက်ပြီအကွက်ပြလို့မရဘူးနည်းနည်းလောက်စောင်းနေတော့သွားပြီမတော်တဆမှုနော်အရှင်ခံလှုပ်ထားတော့မတော်တဆပြောသွားလိုက်ပြီနော်တွေ့လားစနေမှုတယ်ဆိုတော့နော်ဒီဘက်ဆောလိုက်သေးတယ်မရဘူးဘယ်လိုနေရတင်ဆောင်လည်းမရဘူးနော်အိုးဟောမြေသားလောက်တာပေါ့နော်ကဲနှစ်ဖက်ကလောနဲ့ဘာလုပ်မလဲအချီသီးထဲတာပေါ့နော်အချီထဲတာပေါ့ဒီလိုထဲရနော်မိုက်တယ်နော်ကဲဒီလိုရှိရင်လွတ်လပ်လေးပဲအချီသီးထဲတာကဲဘောပင်နဲ့ဘာလုပ်မလဲဘောပင်နဲ့တိတ်ကပ်မယ်တေးလေးကပ်ပြီးတော့ရှိရင်နိုင်ရမောင်းမိုက်တယ်တပ်ပုံလေးရှေးလေးရနော်နိုင်ရမောင်းတပ်ပုံရှေးလေးရတယ်ကဲဂျိုင်းတို့နဲ့မလုပ်မလဲဂျိုင်းတို့အကောယူမယ်ပြီးလို့ရှိရင်အဲ့မှာသိုးလိုက်မယ်ပြီးလို့ရှိရင်ကိုကတ်မယ်โอเคပြီးလို့ရှိရင်အောက်ကနေစစ်ဘိန်းထဲလေးရတော့ကိုနော်အောက်ကနေအဲ့ဒီခေါင်းနဲ့ကဲဒါကတော့အမွန်လေးလိုပြမထင်နော်မိုက်ရနော်ဒါအိုင်ဒီယာပဲနော်ဒီလားအမွန်လေးလိုပြတာအိုင်ဒီယာပဲအဲ့ဒါပဲအိုင်ဒီယာအဓိကကောင်းလို့ရှိရင်နော်ကဲကော်ခွက်ကအဖုံးနဲ့ရေတမ်းဘူးလားကော်ခွက်လားအဖုံးကနော်သူမီးရှိုးလိုက်ပြီးတော့သူပြောတာနဲ့ကဲအဲ့လိုဝါယာတွေပါတယ်အဲ့လိုပြတ်တယ်ဆိုလို့ရှိရင်အဲ့လိုတိတ်မရှိတဲ့နေရာမှာဆိုလို့ရှိရင်အဲ့လိုသုံးလိုက်ရနော်ဝါယာကတိတ်မရှိဘူးဆိုလို့ရှိရင်ကဲဒီမတယောက်သွားပါပြီမတော်တဆတွေသွားပြီအဲ့ဒါပဲမတော်တဆမပေါ်လိုက်ပြီအကုန်လုံးစပင်းပါမယ်စပင်းနဲ့အကုန်လုံးညီကုန်ပြီကဲမတော်တဆတွေမသွားလိုက်ပြီအကွက်ပြလို့မရဘူးသွားတော့ beautiful အဲ့လိုပဲနော်ကဲအောက်ကပေါင်းလိုက်ပြီဘယ်လိုဖြစ်ဖြစ်နော်မတော်တဆဗီဒီယိုလေးတွေပေါ့နော်မိုင်းမအောက်ကအဲ့လိုလှုပ်တန်းသွားလိုက်ပြီဒီမတယောက်ကျုပ်အဲ့လိုလှုပ်လို့ရှိပေါက်ခွဲတယ်နော်သွားပြီအဲ့ဒါပဲမတော်တဆအဲ့ဒါပဲကဲနမျိုးတော့ကျုပ်ကိုတော့ကဲဒီမတရားမလုပ်မလဲတူကိုနမျိုးတော့ဥပါပြီဥတွေအများကြီးပါသွားပြီကဲဒီတော့มาเมือง กูตีเว้ยเนอะ อีหยังอีกพี่น้อง ကဲ เบิ่งดูค่ะ ဒါကတော့ กะ ไอเดียပဲเนอะ ทอนกล้วย မိဘူးမြေသားမိဘူးလို့တော့ ลวด ငါပြောပြင်အလေးကစိုက်ပြီးတော့ ขี้ตมมืออีหยังนี่พี่น้อง လိုချင်တဲ့လောက် ขี้ตม စိုက်ကို พี่น้อง အိုချပြီးတော့နော်အို อีก အောက်မှာချပြီး อันหนึ่ง တော့ มาแท่งใส่หมอง မြေသားမိဘူးလုံးပြီပေါ့ อ้าวเฮ็ดอีหยังเนาะ แกะ บัดนี้เนาะบัดนี้ နှစ်ပင်ပဲလို့ငါပြောပြင် เอา နော် มา မျိုး เบิ่งดู ဦးတုံးလို့ပဲ อี နော် หยังบัดนี้พี่น้อง အချောကိုင်းလိုက်တယ်ဆို เอ้ย လို့ရှိရင်လှနေပါပဲနော် เบิ่งดูค่ะ ปั้น โอเค ปั้น จริงไหม ปั้นโอ้ยดินเหนียวดอกฮึ่มบ่แม่ အဲ့ น ဒါ ขี้ ပေါ့ ต အဲ့ဒါ ม အဲ့ဒါ โอ้ลูก ไม่เดี๋ยวน้อง หลาน ไอเดีย แบบนี้นาสิ အဲ့ เป็น မှာနှုတ်လိုက်တယ်ဆိုလို့ရှိရင် พี่น้อง ကွတ်တီးပဲ ม အလျှော့ကိုင်းတယ်ဆိုလို့ရှိရင် เตาอีหลีล่ะค่ะพี่น้องเตา လှနေအောင်တော့အိုးလို့ကတ်လေ ถอดออกแล้ว ဟုတ်လား โอ้ အိုးတင်ဝင်နိုင်ဆိုင်လိုက်တယ်ဆိုလို့ရှိရင်ပြီးပြီလှနေရောပဲ นี่จะ ไอ เร็ว เดีย ๆจ้าบัดนี้เป็นเตา ชาวบ้านเนี่ย อีหลี กุฏิ ค่ะ ပဲ พี่น้องใส่งานได้จริงจ้า မိုက်တယ်နော်
ကဲမာလာကဒီခိုးစားနာပိုင်ရင်ကပေါ်ကဓာတ်ပုံဗီဒီယိုခိုးရတာတွေ့လားကြားလေးကနေသူမတွေ့သေးဘူးငငယ်ကဘောကတတိယဝါပြီနော်ကဲတူပါစလေးပွားကြည့်နေကဲထွက်ပြေးတာကဲရေဦးစင်နာမှာမလုပ်တာရေတောက်ပြီးတော့မလုပ်မှာလဲဒါ CCTV ဘောနဲ့ရိုက်ထားတာနော်တခုတော့လိုချင်နေနော်ဒီအဖိုးကနော်တခုတော့လိုချင်နေဖြစ်ပဲဖနာခိုးမလားမသိဘူးဟုတ်တာပေါ့ခဏခိုးတာပေါ့နော်ဩခိုးတော့ဖနာကိုစီးမလာရတာရောင်းစားမလားမသိဘူးကောင်းတယ်ဆိုလို့ရောင်းစားလိုက်ရတယ်ပေါ့နော်ဩမထင်ရဘူးနော်အဲ့ဒါတော့ဖုန်းကြီးဖနာလည်းမသိဘူးနော်ဖနာခိုးရလိုက်တာအဲ့ဒါပြန်ရောက်မထင်နဲ့နော်ဖုန်းကြီးဖနာလည်းမဟုတ်ပါဘူးဒီဘက်တစ်ပေါက်ကနေသူခိုးရလိုက်တာနော်နှစ်ပေါက်လားမသိဘူးဆိုင်လားမသိဘူးနော်ဒီဘက်ကင်မရာရှိသေးတယ်ကဲဒါကဘာလုပ်မလဲအော်တိုက်စီအဖုံကိုဖြုတ်လိုက်တယ်ပြီးလို့ရှိရင်ဘာလုပ်မလဲရေတောင်းမှုမှာကတ်လိုက်တယ်နော်သူကမိုက်တယ်အော်လို့ဆေးလို့ရတယ်မိုက်တယ်နော်ရေတောင်းမှုမှာလို့အိုင်ဒီယာမိုက်တယ်နော်အဲ့လိုဆေးလက်ဆေးလို့လက်တွေပါဆေးလို့ရတယ်ပေါ့နော်ကဲဒါကဘာလုပ်မလဲရေတောင်းမှုဖြတ်လိုက်မယ်ရေတောင်းမှုဒါကတော့အချိုရည်ဘူးပေါ့နော်မိုက်တယ်နော်အိုင်ဒီယာလေးကိုမိဘူးကြောင့်ပစ္စည်းလေးအဲ့လိုသုံးလို့ရတာနော်ဆိုလို့ကျတာကျွတ်တွဲမယ်ကျွတ်တွဲပြီးတာ ਨੇ အဲ့မှာအမိုက်တွေပါထည့်လိုက်ရတာပေါ့ရေတောင်းတွေပါထည့်လိုက်ရတာပေါ့နော်မိုက်တယ်ကဲဒါကတော့မလို့ပြမလဲအတေးကအိုင်ဒီယာပဲနော်ပုံဖော်လိုက်ရတာအိုင်ဒီယာကောင်းတယ်ဆိုလို့ရှိရင်အိုင်ဒီယာကောင်းတယ်ဆိုလို့ရှိရင်ပုံဖော်လိုက်ရတာအစီပဲမိုက်တယ်ပြောင်းဖူးလို့ပြတာနော်မိုက်တယ်လားနေမပြောင်းလို့တာကဲရေတောက်တဲ့ခွက်အေးတောက်တဲ့ခွက်ကလေးနဲ့မလို့ပြမလဲပြီးတော့ရိတ်ရှိတ်မယ်အိုးအဲ့လိုရှိတ်လို့ရတယ်အဲ့မှာ